โอเคป่ะจนเราอู้ภูมิตราบ่ยောက်เนี่ยขึ้นมาเลยภูมิตราบ่มาจนเราแลช่องนี่ขึ้นมาเลยเอาไปจนเราดูไลค์ให้ป่ะจนเราอู้กามาเล4ยောက်เนี่ยตีเนี่ยตีเนี่ยขึ้นมาเลยကျွန်တော်ခုအဆုံးမီးဖောက်စားနေရဖြစ်ပါတယ်ဒါတော့ကျွဲကောက်တီးဖြစ်ပါတယ် Are you a oh ဘာကလာကျွန်တော်ခုလေရင်ကွင်းကိုရောက်နေရဖြစ်ပါတယ်လေရင်စီးဖို့အတွက်ကျွန်တော်ဂျက်ကက်တွေပါဝတ်ထားပြီးတောင်းနေလေဟောင်စီးရောက်มาဖြစ်ပါတယ်အဲပတ်စုပါပတ်စုဟုတ်ကဲ့ပါပါရဲ့ပတ်စုဒါကကျွန်တော်တို့စေတနာရရတယ်ရောက်ပြီနေရပြပါတယ်ကျွန်တော်ပြည့်ရပြည့်ပြပါတယ်စေတနာရရရောက်ပြီနေရပြီးပါပါတယ်ဒီနေ့တောင်းတာဒါပါကျွန်တော်ခုစားမှာတော့ကြက်ပေါင်ဖြစ်ပါတယ်။အိုးကျွန်တော်အကုန်ယူလိုက်တာပါ။ဒါလေးကကြက်ပေါင်ပဲ။အဲ့ဘဘူးကမင်းတို့ကြွရအာမြန်တော့ဒီလောက်ကလေးကြက်ပေါင်ဖြစ်ပါတယ်။ဘာကြမ်းစား။ Okay ပါကျွန်တော်ခုမြင်းစည်းနေရာဖြစ်ပါတယ်။တစ်ကလောက်တစ်ကလောက်တစ်ကလောက်